အခုအရွယ်ရောက်သွားပြီအကိုပြောတဲ့အတိုင်းဖြစ်ဖို့အသင့်မလားရွာသားတွေတောထွက်ပစ္စည်းရှာတိုင်းဖြတ်သွားရလေချီတဲ့တောနန့်ထင်းမှာစမ်းကြောင်းတီးတီးလေးတစ်ခုရှိပါတယ်အဲ့ဒီစမ်းကြောင်းလေးပေါ်မှာတော့တစ်သားတရားလေးတစ်ခုခင်းထားပါတယ်ပတ်ဝန်းကျင်မှာလည်းတစ်ပင်ကြီးတွေဝန်းရံနေတာကြောင့်တဘာဝအတိုင်းလေးအေးလေးတွေအမြဲတိုက်ခတ်နေတတ်တာပေါ့ဒါပေမဲ့နောက်ပိုင်းမှာတော့အဲ့ဒီနေရာလေးဟာကြောက်စရာကောင်းတဲ့အခြေအနေကိုပြောင်းလဲသွားခဲ့ပါတော့တယ်။ဒီနေ့မှာတော့တော်တွေကအဖျံလာတဲ့ရွာသားတယောက်ဟာတစ်ပင်ချီမှာခြားထားတဲ့လူစပင်အစ်စ်တွေနဲ့လှုပ်ထားတဲ့အရုပ်တွေကိုတွေ့ခဲ့ရတယ်။ညနေဆောင်တော့မင်းကောင်းနဲ့ဆက်ကဆိုတဲ့လူနှစ်ယောက်ဟာအဲ့ဒီစမ်းချောင်းရှိရာကိုရောက်လာကြပါတယ်။အဲ့ဒီနောက်သူတို့လည်းလူလိုအသက်တွေနေပုံရတဲ့အရုပ်တွေကိုတွေ့လိုက်ရတာပေါ့။မင်းကောင်းကဟေ့အောင်ဟိုကြည့်စမ်းအဲ့ဒါလူစပင်ဒီမဟုတ်လားဒီနေရာကတကယ်ထူးဆန်းတယ်လို့ငါခန်းစားနေရပြီမြန်မြန်သွားရအောင်ကွာလာလာဟဲ့ကောင်ငါကြက်တီးတောင်ထနေပြီဆက်ကမင်းကလည်းဘာတွေကြောက်နေရလဲကွာဒါတရေမဟုတ်ပါဘူးရွာတွေကကလေးတွေကစားတဲ့အယုတ်တွေပဲဖြစ်မှာပါအဲ့ဒီရွာသားတွေကအလကားလျှောက်ပြောနေကြတာဘာလို့ယုံနေမှာလဲတကယ်ရှိတယ်ဆိုရင်ထွက်လာခိုင်းလိုက်စမ်းအေးတကယ်တရေဆိုလားတေးကြရင်ထွက်လာခဲ့ကွာငါမိမတောင်ယူလိုက်အောင်မေအဲ့ဒီလိုစိန်ခေါ်လိုက်တဲ့အချိန်မှာပဲတစ်ဖက်ကန်းကနေကြောက်တုံတုံလွတ်လာပြီးရေထဲကိုအထန်အကျယ်ကြီးနဲ့ကျသွားခဲ့ပါလေမင်းကောင်းကဘသူပစ်လိုက်တာလဲရွာသားတွေပြောနေတဲ့တရေမြလားမသိဘူးဆက်ကဟေ့ရောတကယ်လားတကယ်တရေဆိုတာတေးဆိုင်ထွက်လာခဲ့လေကွာငါမီးမလုပ်ပြမယ်အဲ့ဒီစိန်ခေါ်တဲ့အပြီးမှာတော့တစုံတရာကဒေါသထွက်သွားသလိုအရှိကတစ်ပင်တွေဟာပြင်းပြင်းထန်ထန်နဲ့လှုပ်ရှားလာပါတော့တယ်ဆက်ကလည်းချက်ချင်းပဲတနတ်နဲ့ပစ်လိုက်ပါတယ်တနတ်တန်ကတတော်လုံးကိုပြန်နှံ့သွားခင်တော့မှာတော့တစ်ပင်တွေလည်းပြန်ငင်တက်သွားခဲ့ပါတယ်ဆက်ကအစကတော့ဘာမှမသိဘူးအခုကျတော့တိတ်ဆိတ်သွားတာပဲပြန်ရအောင်မင်းကောင်းငါကြီးစံဒီကုန်းတော့မယ်ရပောင်းများစွာကြားတဲ့အထိအဲ့ဒီတရေအကြောင်းကိုလူတွေပြောနေပေမဲ့ဆက်အတွက်တော့ရဲစွာတစ်ခုလိုဖြစ်နေခဲ့တာပေါ့တနေ့မှာတော့သူဟာတောထွက်ပစ္စည်းရှာဖို့တယောက်တည်းထွက်လာခဲ့ပါတယ်ပုတ်စိမ့်နဲ့တစ်ပင်ခုတ်တန်တွေကတောတလုံးကိုပြန်နှံ့နေပြီးနေဝင်မိုးချုပ်ခါနိုင်မှာတော့ဆက်ကအိမ်ပြန်မှုပင်းစင်လိုက်ပါတယ်ဒါပေမဲ့သွားလီပိုထူးဆန်းလေဖြစ်နေခဲ့ပါတယ်အရင်ကသွားနေကြလမ်းဟာမဆုံးနိုင်လောက်အောင်ရှည်လျားနေပြီးဘဲဘက်ကိုပဲသွားအဲ့ဒီနေရာကိုပဲပြန်ရောက်နေတာဗျဆက်ကပိုစိတ်သွားတာကသူသွားရလမ်းတစ်ချောင်းမှာအဲ့ဒီလူစပင်းနဲ့အယုတ်တွေရှိနေတာပဲဖြစ်ပါတယ်တချို့ကတစ်ပင်ပေါ်မှာတချို့ကကြောက်တုံးပေးမှာခံစားချက်မရှိတဲ့မျက်လုံးတွေနဲ့သူ့ကိုစိုက်ကြည့်နေကြတယ်ဗျာဆက်ကဘေးအယူကဒီအမိုက်တွေကိုလာဖြစ်ထားတာလေထွက်လန်းကဘေးရောက်သွားတာလေဟာလမ်းပြောက်ပြီးရှောက်သွားနေရင်မိုးချုပ်လာတဲ့အခါအားလဲကုန်လာတာကြောင့်ဆက်ကတစ်တုံးပေါ်မှာခဏနာဖို့ထိုင်းလိုက်ပါတယ်ဆက်ကလက်ကင်ဘဝနဲ့ချွေးတုံနေရင်အရှိကိုကြည့်လိုက်တဲ့အချိန်မှာမင်းကလေးတယောက်ရက်နေတာကိုတွေ့လိုက်ရတယ်ဗျာလူကောင်သေးသေးလေးနဲ့စပင်းအရှိကြီးရှိပြီးကြောပေးထားတာပါဆက်ကဘသူသမီးလဲကွာဒီမှာဘာလုပ်နေတာလဲမိုးချုပ်နေပြီမြင်မြန်ပြန်တော့အဲ့ဒီကလေးမလေးကတစ်ဖက်ကိုလှည့်သွားပြီးခံစားချက်မဲ့တဲ့မျက်လုံးတွေနဲ့စိုက်ကြည့်ပြီးပြောလိုက်ပါတယ်ကိုဆက်ကအဲ့ဒီနေ့ကကျမကိုမင်းမအဖြစ်ယူမယ်လို့ပြောခဲ့လေလေအခုကျမလာပြီလေလာလေချစ်ကြရအောင်ဆက်ကအံ့ဩသွားပြီးအရင်ကအဖြစ်ပြက်ကိုတတိယသွားပါလေစိတ်ထဲလှုပ်ရှားနေပြီမဲ့အာချောက်တတ်တဲ့ပါးစောက်ကြစိတ်တင်းပြီးပြန်ပြောလိုက်ပါတယ်ငါကလော့ပြောတာယုံတယ်မှာမင်းငယ်လွန်းသေးတယ်အိမ်ပြန်တော့ငါဘာမှမလုပ်ဘူးပြောပြီးသွားတာနဲ့သူနောက်လက်ထွက်ပြေးဖို့ကြိုးစားပါတယ်ဒါပေမဲ့အဲ့ဒီကလေးမလေးကသူ့အရှိမထပ်ပြီးပိတ်ရသွားပါတယ်အခုနကလေးပုံစံမဟုတ်တော့ပဲအရွယ်ရောက်သွားပြီးသားမိန်းကလေးပုံစံနဲ့ဖြစ်နေခဲ့ပါပြီမိန်းကလေးကအခုအရွယ်ရောက်သွားပြီအကိုပြောတဲ့အတိုင်းဖြစ်ဖို့အသင့်မလားဆက်ကလက်ထဲကပုတ်စိန်ကိုကိုင်ပြီးတုံလှုပ်လာပါတော့တယ်ဆက်ကငါတရေနဲ့ဘလို့လောက်ချစ်ကျွမ်းဝယ်လို့ရမှာလဲဆက်ကတခြားလမ်းကနေထွက်ပြေးဖို့ကြိုးစားပြန်ပါတယ်ဒါပေမဲ့သူ့အရှိမလာရတာကကြောက်စရာကောင်းတဲ့ပုံစံမဟုတ်တော့ပဲလှပလို့နဲ့မင်းလေးတယောက်ဖြစ်နေပြန်ပါတယ်ချိုးပြတဲ့မျက်လုံးတွေနဲ့သူ့ကိုဖိတ်ခေါ်နေပြန်ပါတယ်ကိုဆက်ကအဲ့ဒီနေ့ကကျမကိုချစ်မယ်လို့အကိုပဲပြောခဲ့တာမလားကျမအကိုပြောတဲ့အတိုင်းအကုန်လုပ်ပြီး
တိအတွက်လှအောင်လေးပြင်ဆင်ပြီးပြီလေလာပါတော့ဆက်ကကြောက်လန့်သွားပြီးဒိုးထောက်ပြီးတောင်းမှန်ပါတော့လေကျွန်တော်တောင်းမှန်ပါတယ်ဗျအဲ့ဒီနေ့ကကျွန်တော်ခမားကိုမလေးစားလို့ပြောမိသွားတာပါကျွန်တော်ကိုခွင့်လွှတ်ပေးပါကျွန်တော်ဒီကလေးကြောက်ပါပြီဗျတရေမကမရဘူးအကိုပြောတဲ့အတိုင်းလွတ်ရမှာဆက်ကအေးရတယ်ဗျဒါဆိုရင်ခမားရဲ့မျက်လုံးလေးတွေကိုအရင်နှိပ်ထားလိုက်အောင်ကျွန်တော်ရဲ့အချစ်ကိုခံယူခြင်းနဲ့ဆိုရင်ပေါ့လှပတဲ့အသွင်နဲ့မင်းကလေးဟာပြုံးလိုက်ပြီးမျက်စိမိတ်ထားစောင့်နေခဲ့ပါတယ်အဲ့ဒီအချိန်မှာပဲဆက်ကဟာလက်ချေကပုတ်စိမ်းကိုမြောက်လိုက်ပြီးသူမရဲ့ခေါင်းကိုအားကုန်ခုတ်ချလိုက်ပါတော့တယ်ချက်ချင်းဆိုတာနဲ့လှပတဲ့မင်းကလေးအသွင်ကနေကြောက်စရာကောင်းတဲ့တရေမအသွင်ကိုပြောင်းလဲသွားခဲ့ပါတယ်တရေမကနင်းတော်တော်ရဲတင်တာပါနော်ငါ့ကိုထပ်ပြီးဒုက္ခပေးရသေးတယ်ပေါ့ဆက်ကဟာသူမရဲ့ကျင်းဆဲတိုင်တွေကိုနိုင်မထောင်တော့ပဲပုတ်စိမ်းနဲ့လဲတိုင်ကိုထပ်မှန်ခုတ်ချလိုက်ပါတယ်စပင်းအရှိကြီးနဲ့ခေါင်းဟာမြေပေါ်ကိုပြုတ်သွားခဲ့ပါပြီအဲ့ဒီအချိန်မှာပဲတောအုပ်တလုံးထူးချမ်းစွာလေပြင်းတွေတိုက်ခတ်လာပါတော့တယ်ဒေါသထွက်နေတဲ့တရေတွေအများကြီးသူစီလာနေတယ်ဆိုတဲ့ခံစားချက်တွေခံစားလိုက်ရပါတယ်ဆက်ကဟာတုံရည်တီးတဲ့လက်နဲ့ပုတ်စင်းကိုတင်းတင်းဆုပ်ကားချိန်ချောက်လိုက်ပါတယ်တတိရှိတဲ့ကောင်ထွက်ခဲ့စမ်းဒီကောင်မလို့ခေါင်းဖြတ်ပြီးမယ်သူဟာတတိပြဖို့အတွက်အလောင်းရဲ့လက်နှစ်ဖက်ကိုပါထပ်မှန်ဖြတ်တောက်ပြစ်လိုက်ပါတယ်မြင်းနေမလားဘသူထွက်လာရဲ့ဒီလေလမ်းမလျှောက်နိုင်အောင်အကုန်ခြေထောက်တွေဖြတ်ပြစ်မယ်ဆက်ကဟာအပြေမန်းကချင်းချောက်နေပြီမြဲစိတ်ထဲမှာတော့တေလောက်အောင်ကြောက်နေခဲ့ပါတယ်သူဟာတတိကြီးစွာနဲ့နောက်ဆောင်ရင်အန်ဒီယေကိုကာကွယ်ဖို့လက်နက်ကိုအသင်းပြင်ထားပါတယ်လိုက်မလားနဲ့နော်ငါးနောက်လိုက်လာတဲ့ကောင်တွေအကုန်ဖြတ်ပြစ်မယ်ဆက်ကရဲ့ချင်းချောက်မှုကအထီးရောက်ပုံရပါတယ်တိုက်ခတ်နေတဲ့လေပြင်းတွေလည်းတဖြည်းဖြည်းငြိမ်သက်သွားခဲ့ပါတယ်ဒီရဲသေးတဲ့လူသားကိုတရဲတွေတောင်ခွောက်ယွင်သွားကြပုံပါဗျာဆက်ကလည်းအမြင်လှည့်ပြီးရင်ပါဇက်သေးကတရဲတွေကိုဆက်တိုက်ချင်းချောင်နေပါတယ်နောက်ဆုံးမှာတော့ရွာရဲ့မီးလောင်ကိုလှမ်းမြင်လိုက်ပြီးမရဏဘဲကနေတတိတိလေးလွတ်မြောက်သွားခဲ့ပါတော့လေ